ကျန်းရတာလေခါးစည်းအနက်30ကကိုရိုကန်နေကိုရိုကန်ဂျပန်ကနေရထားတယ်ခါးစည်းအနက်30မှာအဲ့ဒါကြောင့်မလို့ကျန်းကိုတိုင်လေ့ကျင့်ထားတာရောနောက်ပြီးမြန်မာနိုင်ငံဆရာတွေရောကမ္ဘာရဲ့ကဆရာတွေရောသင်ပေးထားတဲ့ပညာအားကိုကျန်းကိုတိုင်ယုံတဲ့အတွက်ကိုအပြင်မှာယောက်ျားလေးတွေကိုဘယ်နှယောက်လို့ဆိုလို့လားတယောက်လား3ယောက်ကလက်နက်ပါလားမပါဘူးလားလက်နက်မပါခဲ့ဘူးဆိုရင်သူတို့ကျန်းအေးစေးစေးနိုင်ပါတယ်သူတို့ကလက်နက်ပါခဲ့မဆိုရင်တော့ကျန်းနီးရတယောက်ကိုတော့ကျန်းအပါကောမှာပါဒီရတဲ့ကိုချမ်းရအောင်တုံ့ပြန်မယ်တုံ့ပြန်ပြီးချမ်းကိုလိုယုံပြီးထွက်ပြေးမှာအဲ့တော့ဟိုလက်နဲ့မပါဘူးဆိုရင်တော့ချမ်းသုံးယောက်လည်းအဆင်ပြေတယ်ဘာလို့လဲဆိုတော့ဒါကတက်လုံးနဲ့လည်းဆိုင်တယ်ပညာရဲ့နဲ့ဆိုင်တယ်ပညာဆိုတာချမ်းပြောတယ်လေမမြင်နိုင်တဲ့လက်နဲ့အဲ့တော့ကိုပညာပေါ်ကိုယုံမဲ့ရဲ့ကိုပညာရဲ့ဒီအာသာချက်တွေကိုကိုသိမယ်ဆိုရင်သူများရဲ့အာဏာချက်ကိုအလိုလိုရှာတတ်တယ်နောက်ပြီးချမ်းတို့ကဒီပြိုင်ပွဲအဆင့်နဲ့လေ့ကျင့်ထားတဲ့သူမျိုးတွေမဟုတ်ပါဘူးတကယ်ဟိုဒီမာရှယ်အနဲ့ပတ်သက်တဲ့တခြားနီးပညာတွေရောဆိုတော့လေဒီအနီးကပ်လည်းရတယ်အနီးကပ်လည်းရတယ်နောက်ပြီးတော့ဒီဟိုထိုးတာကန်တာဆိုတော့ဥစ္စာကောအထောက်ကူနေနဲ့သုံးရင်းနဲ့ပဲဂျူဒိုကရာတေတို့တိုက်ကွန်ဒိုဂျူဂျစ်ဆူအကီဒိုပြီးရင်အခုစခူရက်အများကြီးပဲပေါ့နော်ဒါတွေအကုန်လုံးစုပေါင်းထားတာဖြစ်တဲ့အတွက်ကိုဟိုရပါတယ်အချမ်းယောက်ျားလေးသူတို့ဘလောက်ဘလပဲជីជីဟိုချမ်းတဲ့လူကောင်ကြီးပဲအများကြီးជីជី၃ယောက်ကိုချမ်းအေးစေးလက်နက်မဲ့ချင်းဆိုရင်၃ယောက်ကိုချမ်းအေးစေးတုံ့ပြန်နိုင်ပါတယ်ချမ်းကိုချမ်းယုံပါတယ်တက်တက်တွေဘာလို့ဖြစ်နေရလဲဆိုတော့ညနေနေဆိုချမ်းကကျန်းညမထတာကျန်းတာအများကြီးတော့မကျန်းပါဘူးအများကြီးနုနုညံ့ညံ့နေပါတယ်အနီးကပ်သူတွေအားလုံးသိပါတယ်ဘယ်အချိန်မျိုးမှာကျန်းမလဲဆိုရင်ချမ်းမတရားတာမျိုးဆိုရင်ဒါငငယ်တွေကမကြိုက်တာမတရားတာတို့မိန်ကလေးတွေကမဟုတ်ဘူးကလေးတွေကမဟုတ်ဘူးမတရားဘူးလို့ခံစားရတာမှန်တယ်မြအချိန်မှာချမ်းအလိုလိုသွေးဆူတတ်တာပေါ့နော်အဲ့လိုခါမျိုးတွေမှာချမ်းဟိုဆိုးပါတယ်ဟိုကျမ်းပါတယ်အဲ့ဒါကတော့ကိုကိုကိုတော်မှမမှန်းနိုင်လောက်မထိတ်နိုင်လောက်ကျမ်းနေအဲ့ဒါအဲ့မတရားတာမြင်ကိုရှောင်ပြီးတော့မနေနိုင်တာအဲ့ဒါကကိုအထက်လူကြီးနဲ့ဖြစ်နေလည်းမရပါဘူးချမ်းစီမှာဘာဘရိတ်မှမရှိဘူးအဲ့ဒါနဲ့ပတ်သက်လို့ကချမ်းစီမှာကြောက်တရားဆိုလို့ချမ်းဥပဒေနဲ့ဟိုဘာသာတရားနဲ့နှစ်ခုပဲရှိတယ်အဲ့နှစ်ခုကနေလုတ်ကင်ပြီဆိုရင်တော့ချမ်းကျန်တဲ့ဟာတွေတစ်ခုမှမကြောက်ဘူးအဲ့ဒါကြောင့်မတရားတာမှန်တယ်မြအောင်ချမ်းအဲ့လိုချမ်းတန်းနေတုံ့ပြန်မိတာဟုတ်တယ်ချမ်းကိုယ်တိုင်လည်းဘာမှမကြောက်တတ်ဘူးလို့ဒီနေ့အချိန်ကြီးဆိုပို့ပြီးတော့ဒါတည်တာလေချမ်းခုနပြောသလိုပဲချမ်းဘာတိုင်းနဲ့ပတ်သက်လို့အကြောက်တရားရှိရဲ့ဒီငရဲနဲ့ပတ်သက်လို့ပေါ့ဒါပဲကြောက်တယ်ဟိုငငယ်တုန်းကချမ်းကြောက်တာတခုရှိဘူးတဲ့ဘာလဲဆိုပင့်ကူချမ်းငငယ်တုန်းကကြောက်တတ်တယ်ဒါပေမဲ့အဲ့ဒီအကြောက်တရားကိုချမ်းဘာသာချမ်းဖြည့်ရှင်းလိုက်တယ်ချမ်းအသက်ကြီးရဲ့အချိန်မှာအဲ့ပင့်ကူကိုမကြောက်တတ်တော့ခုချိန်မှာပင့်ကူလက်နဲ့လည်းဆုပ်ကန်ရဲတယ်ငငယ်တုန်းကအဲ့ပင့်ကူမြင်တာကဒီအိမ်သားကိုမသွားရတာတို့ချောင်းခုံဆိုမထိုင်ရတာတို့ပတ်ပြေးနေသူ့ကိုမောင်းထုတ်ရင်ချမ်းကနောက်ဆုံးမှာဘာဖြစ်လဲဆိုတော့ဒီအကြောက်တရားကိုဘလို့ဖြည့်ရှင်းမလဲဆိုရင်နီလန်းကိုကျန်းရှာတွေ့သွားတာဒီအကြောက်တရားနေရာကဘာလို့ဆိုပင့်ကူဆိုတာဒီတလာပဲရှိမှာမဟုတ်ဘူးနောက်တစ်နှစ်လည်းရှိအောင်မယ်နောက်အမြဲကိုအသက်ရှိတွေသူတို့ဆိုတာရှိနေမယ်အဲ့လိုတည်သွားတဲ့အချိန်မှာဘလို့ပြောမလဲကိုကြောက်တဲ့အကြောက်တရားကြီးတစ်ခုကမနေ့ပြန်တစ်ပတ်ကမှမရှိတော့ဆိုရင်တော့အဲ့ဒီအကြောက်တရားကမွေးမြူပြဿနာမရှိဘူးလူတွေကကိုယ့်ကိုမွေးတာပါအကြောက်တရားဆိုတာအဲ့တော့ချမ်းကအဲ့ဒီအကြောက်တရားကိုဘလို့ရှင်းမလဲသူ့ကိုမောင်းထုတ်ကြည့်ရယ်သူပြန်ကောက်ကပ်ပြီးလာတယ်ဆိုရင်ချက်ဥရတာလေကြောက်တာတကယ်ကြောက်တာငငယ်ငယ်တော့ကြောက်ခဲ့တယ်မောင်နှမနေရဆိုလို့ကြောက်ခဲ့တာနောက်ကျတော့ဘာလို့လဲချက်အသေးတက်ပလိုက်တယ်သူ့ကိုတက်ပလိုက်ပြီးတော့ချက်အဲ့ဒီနေရာကိုယူတယ်ပေါ့နော်ချက်အိမ်သားဆိုလဲအိမ်သားဒီချက်အခန်းဆိုလဲချက်အခန်းပေါ့အဲ့ဒီခန်းနဲ့ဝင်လို့ဖြစ်အောင်လို့နောက်ပြီးတစ်ခုရှိတာကချက်မကအဲ့ဒီခွန်အားတွေဘယ်ရရလဲဆိုရင်တော့ချက်အမားတယောက်ဖြစ်တဲ့အတွက်အဲ့ဒီခွန်အားတွေပူရရလို့ခံစားရတယ်ဘာလဲဆိုတော့ချက်မောင်လေးကလည်းကြောက်တတ်တယ်ကြောက်တတ်တော့ကိုယ်တိုင်ကြောက်တဲ့ပင့်ကူကိုကိုမောင်လေးကြောက်တယ်ဆိုလို့ရှိရင်ဟိုကိုကာခွေရမယ်လို့တိတယ်အတိစိတ်မှာချမ်းပါလို့လဲဆိုတော့အရင်တော့ကြောက်ပြီးပတ်ပြေးနေတယ်ဒီကိုမောင်လေးကပါကြောက်တယ်ဆိုတော့မောင်လေးရှိမှဒီပင့်ကူကိုရအောင်တက်လိုက်နေတယ်ပဲချမ်းရဲ့ကြောက်စိတ်ကယော့လာယော့လာအဲ့တော့ဟိုတာဝန်ယူမှုတို့သူများကိုကာခွေခြင်းနဲ့စိတ်တို့ကိုကိုကာခွေခြင်းနဲ့စိတ်တို့များလာတဲ့အခါမှာချမ်းအကြောက်တရားတွေကမရှိတော့တာအဲ့ကြောင့်ဒီနေ့ဒီချိန်ထိလည်းချမ်းကြောက်တာဘာတစ်ခုမှမရှိဘူး